ဆာလန်ချံအခန်းကြီးနှင့်အခန်းငယ်နှစ်မှာစနစ်တိုင်းတိုင်းနိုင်ငံတို့သည်အဘေးကြောင့်လျှို့ဝှက်စွာပူပေါင်းကြံစည်ကြသည်လူတို့သည်လည်းအဘေးကြောင့်အကျိုးမဲ့လျှို့ဝှက်ကြံစည်ကြသည်လောကီဘီယံတို့သည်ပုံကံထကြွားကြ၍မိညီမင်းသားတို့သည်လည်းချောင်းရဖျားသခင်နှင့်ကိုရောဗိသိက်ပေးတော်မူသောအရှင်ကိုပုံကံရန်လျှို့ဝှက်စွာကြံစည်ကြလျက်ပြောဆိုကြသည်မှာ သူတို့၏ချုပ်နှောင်မှုကိုငါတို့ချိုးဖျက်ကြစို့သူတို့၏ချုပ်ကိုင်မှုကိုဖယ်ရှားပစ်ကြစို့ဟု၍ဖြစ်၏ကောင်းကင်ဘုံရှိပလင်တော်ဘုံ၌ထိုင်နေတော်မူသောအရှင်သည်ပြုံးရေတော်မူ၏ခြားရဖျားသခင်သည်သူတို့ကိုပြည့်ရေပြုတော်မူ၏ထို့နောက်ကိုယ်တော်သည်သူတို့ကိုအမျက်တော်နှင့်ဆုံးမ၍မိမိ၏အမျက်တော်အရှင်ဖြင့်သူတို့ကိုကြောက်ရွံ့တုန်လှုပ်စေလျက်မိန်တော်မူသည်ကငါ၏တန်ရှင်းမြင့်မြတ်သောစီယုန်တော်မှာတွင်ငါ၏ဘုရင်ကိုငါကိုယ်တော်တိုင်တင်မြှောက်တော်မူပြီးဟု၍ဖြစ်၏။ခြားရဖျားသခင်၏အမိန့်တော်ကိုငါကြည်ညာမည်။ကိုရောကငါအားတင်သည်ငါ၏သားဖြစ်၏။ယနေ့ပင်တင့်ကိုငါဖွားမြင်လေပြီ။ငါထံမှတောင်းတော်ငါသည်လူမျိုးအပေါင်းတို့ကိုတင့်၏အမွေအနှစ်ဖြစ်စေမည်။တင်သည်ကမ္ဘာမြေကြီးစွန့်တိုင်အောင် ပိုင်ဆိုင်ရလိမ့်မည်။တင်သည်ထိုသူတို့ကိုတန်တောင်ဝေးဖြင့်အုပ်ဆိုးလိမ့်မည်။တင်သည်မြေအိုးကိုခွဲတကဲ့သို့သူတို့အားအစိမ့်စိမ်အမောမောဖြစ်စေမည်ဟုမိန့်တော်မူ၏။ထို့ကြောင့်အချင်းရှင်ဘီယံတို့ပညာတရိရှိကြလော။လောကီမင်းတို့ဤတရိပေးချက်ကိုနားထောင်ကြလော။ကြောက်ရွံ့သောစိတ်ဖြင့်အစေခံကြလော။ကြောက်ရွံ့တုန်လှုပ်ခြင်းဖြင့် ရှိတော်၌ပြည့်ဝဥညွတ်ကြလောထိုသူမပြုတ်လို့လျင်ခြားရဖျားသခင်သည်အမျက်တော်ထွက်၍တင်တို့သည်လမ်း၌တေးကြီးပျက်စီးကြလိမ့်မည်အကြောင်းမူကားကိုရောသည်မကြာမီပင်အမျက်ထွက်တော်မူလိမ့်မည်ကိုရောနှင့်ခိုးလုံးအားကိုယ်တော်သူအပေါင်းတို့သည်မင်္ဂလာရှိကြ၏